တရုတ်နိုင်ငံရှင်းချင်းဒေတာမှာခင်မီနီပညာကလျှက်စစ်တပ်အားဖြန့်မြူရေးကိုမြင့်တင်ပေးနိုင်ခဲ့တဲ့တဲ့ငုံတင်ဆက်ပေးပါမယ်။တရုတ်နိုင်ငံအနောက်မြောက်ပိုင်းရှင်းချင်းဝေကကိုပိုင်အုပ်ချုပ်ခွင့်ရဒေတာဟာနေအောင်ချိန်နဲ့လေဆွဲရင်အပါအဝင်စွန့်ရင်အရင်မြစ်ပေါ်ကျွဲဝါတဲ့နေရာဖြစ်ပြီးအဓိကအရေးပါတဲ့လျှက်စစ်တပ်အားထုတ်လုပ်နိုင်စွမ်းလည်းရှိပါတယ်။လျှက်စစ်တပ်အားလိုင်းတွေဟာလည်းအရင်ကထက်ပိုမိုဖြစ်မီလာခဲ့ပါတယ်။တကယ်လို့ဆက်ကရီယာရီပြဿနာဖြစ်ပေါ်လာပါကဘဟုကိုကဲစနစ်ကအဲ့ဒီပြဿနာတွေကိုဖြေရှင်းဖို့အတွက်ဆက်ရုပ်ကိုအဝေးထိန်းစနစ်နဲ့လေပတ်လုပ်ကင်စီမှာဖြစ်ပါတယ်။ State Grid ချမ်းကြီးမျက်စစ်ဓာတ်အားလိုင်းဖြန့်မြေးကံမီအောက်ကဓာတ်အားခွဲရုံမှာညံရီထဲအတွင်းထားတဲ့ဓာတ်အားလိုင်းစစ်ဆေးရေးဆက်ရုပ်အနီအောက်ရောင်ကြီး HD ကင်မရာတွေနဲ့ Drone တစ်စင်စတာတွေပါဝင်ပြီးနေ့စဉ်ပြုပြင်ထိန်းသိမ်းလုပ်ငန်းအတွက်တာဝန်ထမ်းဆောင်ရရှိတယ်လို့သိရပါတယ်။ Online စစ်ဆေးခြင်းစနစ်နဲ့အတူအဲ့ဒီခင်မီ Secretary တွေဟာဒီနိုင်ငံရှင်းချမ်းဒေတာတခွင်ပြစ်စစ်တအားဖြန့်မြူးမှုကိုအရေးသွေးမြင့်မြင့်တိတိယယောက်မြင့်တရားမှာအရေးပါတဲ့အခန်းကဏ္ဍကနေပါဝင်ဆောင်ရွက်လျက်ရှိပါတယ်။2030ပြည့်နှစ်မှစပြီး State Grid Company ကရှင်းချမ်းဒေတာမှာပြစ်စစ်တအားပို့လွှတ်ရေး Channel သုံးခုတည်ဆောက်ပြီးဒေတာရင်းလျက်စစ်တအားထုတ်လုပ်ရရှိကဒီနိုင်ငံရဲ့ဒီနယ်အဆင့်ဒေတာ20ကိုပြစ်စစ်တအားဖြန့်မြူးပေးလျက်ရှိတယ်လို့သိရပါတယ်။အခုနှစ်ဩဂတ်လကုန်ပိုင်းအထိရှင်းချမ်းဒေတာဟာပြစ်စစ်တအားကီလိုဝတ်နာရီ 826.1 ဘီလီယံထုတ်လုပ်ခဲ့ပြီးနိုင်ငံတော်ကအခြားဒေတာတွေစီပြစ်စစ်တအားဖြန့်မြူးပေးခဲ့ကြောင်းသိရပါတယ်။